Hello, alo mẹ mình là bà. Đi nè mới quỷ, sáng tao để thà để biểu, sinh đi cha thà tụi này nè đi lên xem yêu chụp nhà mình nó. Tip nè mẹ quen à rồi, em yêu sáng tụi để bác sĩ để cô ốc suy khỏe biểu thà bà. Đi bây giờ mà ưu song cô ye biểu cô organize lâu rồi mình solution, cô mà chỉ bây giờ bác sĩ để cô yên tâm xin thầu lại, bị solution đi biểu tension lâu, lâu bị qua bị solution, cô nào thầu thà để bác sĩ để cô ốc suy để khỏe lại. Bênမျိုးစားတွေတူလဲဆန်ဆိုလို့ရှိရင်ဆန်ဒီဘယ်နှမျိုးရှိလဲဒါတွေအုပ်စုခွဲခောက်ဆွဲတွေဘယ်နှမျိုးရှိလဲခောက်ဆွဲတွေကိုတက်အုပ်စုခွဲပြီးလို့ရှိရင်ပဲမျိုးစုံရှိမယ်ဂျုံမျိုးစုံရှိမယ်ပြီးလို့ရှိရင်ဒီတောက်တဲ့အစားတောက်တွေပေါ့နော်ဒီ juice တို့ coffee tea မျိုးစုံတွေရှိမယ်ပြီးလို့ရှိရင်ဒီငံပြားရီဘူးတို့ရှာလာကာရီဘူးဒီလိုဘူးတွေနဲ့လာတဲ့ဒီပစ္စည်းမျိုးတွေကိုအရင်ဆုံးအုပ်စုခွဲပြီးတော့ယာထားလိုက်ပါ Tip number 2 Tip number 2ကတော့ဒီပေါ့နော်ပထမဦးဆုံးအဆင့် Tip number 1ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ပါဆက်လုံးလဲဟုတ်တယ်မလားကိုကဒီအုပ်စုတွေခွဲပြီးသွားပြီဒီအုပ်စုတွေခွဲပြီးသွားတယ်ဘယ်ပစ္စည်းတွေကိုဘယ်နေရာမှာတင်မလဲဆိုတာဒါ Tip number 2လာမယ်ဒါတွေကတော့ကိုအတုံးများပြီးတော့သိမ်းမွားတဲ့ပစ္စည်းတွေကိုမြင်ရလဲလွယ်မယ်ဟိုထုံးရတွင်းရတယ်လွယ်တဲ့ဒီလိုအလဲစင်တို့ကိုယူရတာလွယ်တဲ့နေရာမှာအရင်ဆုံးထားဖို့ပါနောက်တစ်ချက်ကကိုသုံးနေတဲ့ပစ္စည်းတို့ဒီပစ္စည်းပိုတွေကြတော့အပေါ်ဆုံးအဆင့်မှာထားတယ်ဒီစံဘူးလိုမျိုးကြီးတဲ့ဘူးတွေမျိုးဒီအောက်ဆုံးအဆင့်မှာထားတယ်ဒါအမတ်ဝေရဲ့ဒါစက်သွန်အနီးအဖြူတွေထားတဲ့အန်ဇွဲပေါ့နော်ဒီဥစ္စာကအာလူးတွေထားတယ်ဒါကြတော့တန်ဘူးတွေထားတယ်ဒီစင်လေးပေါ့နောက်ပြီးတော့စီဘူးအကြီးတွေပိုင်းဆိုလို့ရှိရင်ဒါအောက်ဆုံးမှာထားတယ် Tip number 3ကတော့ပစ္စည်းထားတူတဲ့စင်ဘူးဒီလိုချင်းအောင်တွေကိုစားတန်းလေးထိုးထားပေးပါဒါမှဒီပစ္စည်းကိုယူပြီးလို့ရှိရင်ဘယ်စင်မှာပြန်ထားလို့ရမလဲဆိုတာကိုအလွယ်တကူပြန်ရှာလို့ရမှာပေါ့နော် Tip number 4ကတော့ဒီလိုပလင်းတို့ဘူးတို့နဲ့လာတဲ့ပစ္စည်းတွေကိုမြင်ရယူရလွယ်တဲ့ဒီလိုလှည့်ပန်းလေးနဲ့ထားမယ်ဆိုလို့ရှိရင်အရန်စင်ပြေတယ်Tip number 5ကတော့ကိုကြားရှည်ထားတူခြင်းတဲ့ပစ္စည်းတွေကိုဒီလိုလေးလုံးဘူးလေးနဲ့ထားပြီးပါဒီလိုဘူးမျိုးတွေဝယ်မယ်ဆိုလို့ရှိရင်လေကိုကဒီလိုထက်စစ်ပြီးတော့ထားတဲ့ဒီဇိုင်းမျိုးပေါ့နော်ဒါမျိုးလေးတွေကိုရှာပြီးဝယ်အဲ့ဒါမှကိုကနေရာမပုတ်မှာပေါ့နော် Tip number 6ကတော့ဒီလိုအထုပ်သေးဘူးသေးနဲ့လာတဲ့ပစ္စည်းတွေကိုအလွယ်တကူရှာယူနိုင်အောင်ဒီလိုချင်းတောင်းလေးတွေဘင်လေးတွေနဲ့ဆူစီပြီးတော့ထားပါလိုတဲ့ခါကြလို့ရှိရင်လေဒီလိုဘင်တွေကြတော့လေအန်ဇဝဲသဘောမျိုးထုတ်ပြီးတော့ကိုကရှာယူနိုင်တယ်ဒီ tip number 3မှာပြောထားတဲ့အတိုင်းပေါ့နော်ဒီလိုဘူးတွေမှာချင်းတောင်းတွေမှာစာလေးတွေကတ်ထားပါဒါတော့မှဘယ်ဘူးဘယ်ချင်းတောင်းကဘာပစ္စည်းတွေဆိုတော့ကိုခွဲထားလို့ရမှာပေါ့ဥပမာမဝေရှိမှာဆိုလို့ရှိရင်ဒီလိုမျိုးမုတ်ဘူးတွေက3ဘူးရှိတယ်ဒီဥစ္စာဆိုလို့ရှိရင်မဝေစားတယ်မဟုတ်ဒါကသားနဲ့တပီးနဲ့စားတယ်မဟုတ်ဒါဆိုလို့ရှိရင်အမျိုးသားစားတယ်သူပဲမဟုတ်ပင်အဲ့လိုမျိုးကွာ3ခုခွဲထားတယ်ဒါမှသူတို့စားခြင်းနဲ့မဟုတ်သူတို့ဘယ်ဘူးမှာသွားပြီးသူတို့ယူရမယ်ဆိုတော့သူအလွယ်တကူရှာယူနိုင်တာပေါ့နော် Tip number 7ကတော့ကိုယ့်ရဲ့ဒီဘီရိုအပေါ်ရံမှာနေရာကျန်နေသေးတယ်ဆိုလို့ရှိရင်ဒီလိုစင်မှာတွဲလောင်းချိတ်ပြီးတော့ထားနိုင်တဲ့ဒီအန်ဇွဲမျိုးတွေကိုသုံးလို့ရပါတယ် Tip number 8ကတော့ဒီလိုဘီရိုထဲမှာတန်ဘူးအစားတောက်တွေကိုထားတူနိုင်တဲ့နည်းလမ်းသုံးမျိုးကို share ပေးမယ်နော်လှေကားလိုအဆင့်ပါတဲ့ခုံတန်းလှည့်လို့ရတဲ့စင်ဘေးတစ်စောင်းထားပြီးတော့လိမ့်ထွက်လာတဲ့စင် Tip number 9ကတော့တစ်လဒါမှမဟုတ်ရှင်2လတစ်ချိန်လောက်ကိုတန်ရှင်းလုပ်ပြီးတော့ဒီ expire ဖြစ်သွားတဲ့အစားအသောက်တို့ကိုမေ့ပြီးတော့မစားပြည့်တဲ့အစားအသောက်တွေရှိသေးလားဆိုတာကိုစစ်ဆေးပါဒါမှနောက်ထပ်ပြီးတော့မဝယ်ခင်မှာကိုမှရှိနေတဲ့အစားအသောက်တွေကိုအရင်ဆုံးစားဖို့တတိယမှာပေါ့နော် Tip number 10ကိုကစနစ်ကြကြနဲ့စီစဉ်ပြီးတော့ဒီလိုအမြဲတမ်းထိမ့်သိမ့်နိုင်မှုဒီအဓိကအရေးကြီးဆုံးအချက်ကကိုယူပြီးလို့ရှိရင်ယူတဲ့နေရာမှာပြန်ထားပါဒီ
ဒီစကားကမဝေမမကိုရီငငယ်လေးတဲ့အမြဲတမ်းပြောနေတဲ့စကားပေါ့နော်ကိုကဒီအသက်အရွယ်ရောက်လာပြီးတော့ကိုယ့်အိမ်ကိုယ့်ယာနဲ့ဖြစ်လာတဲ့အခါကျတော့မှဒီစကားရဲ့ဒီတမို့ရှိတဲ့ဒီအတိတ်ပဲကိုကပို့ပြီးနားလည်လာတာပေါ့နော်ကိုကဥပမာပြောရမယ်ဆိုလို့ရှိရင်ဒီပစ္စည်းကိုဒီမှာယူပြီးတော့ဒီမှာအမြဲတမ်းကိုကပြန်ထားမယ်ဆိုလို့ရှိရင်ကိုပြီးတော့ဒီပုံစံအတိုင်းပဲအမြဲတမ်းဖြစ်နေမယ်နောက်ပြီးတော့ကိုကရှားရလဲလွယ်တယ်ကိုကစိတ်ရှုပ်မှုတွေလဲကိုကရှောင်လို့ရတာပေါ့နော်ကိုကဒီနီးစနစ်အတိုင်းကိုကချထားပြီးဆိုလို့ရှိရင်ကိုအိမ်ကလူတွေအကုန်လုံးလိုက်နာနိုင်အောင်လဲကိုကတွင်တင်ပေးရမယ်သူတို့မြင်နိုင်အောင်ဒီလိုစင်နေမှာရောဒီလိုဘူးတွေဒီလိုချင်းတောင်းတွေမှာလဲကိုကစာတန်းထိုးထားတဲ့အခါကျတော့သူတို့ယူပြီးလို့ရှိရင်ဒီနေရာမှာပြန်ထားဖို့ဆိုတာအရင်လွယ်ကိုပါတယ်ဒါကတော့မဝေဟင်းချက်လို့ရှိရင်ထည့်သုံးတယ်ဟင်းခက်အမွေးကြိုင်ပစ္စည်းတွေထားတဲ့နေရာပေါ့နော်ဟိုအသုံးများတဲ့ပစ္စည်းတွေကိုကြတော့ဘူးကြီးနဲ့ကိုဝယ်ထားတယ်ဒီလိုစနွတ်မုတ်တို့အယောင်တင်မုတ်တို့ဒီ black pepper ဆိုတာငရုတ်ကောင်းတို့ကြတော့ဒီလိုဘူးကြီးနဲ့ထားတယ်စားတွေကြတော့ဒီစားဘူးတွေဆိုလို့ရှိရင်လည်းကိုအသုံးများတဲ့ဟာဆိုလို့ရှိရင်စားတို့ဒီ mushroom powder တို့ဒီမှာထားတယ်ဒါကတစ်ခါတလေနည်းနည်းပပသုံးတဲ့ပစ္စည်းကြတော့ဘူးသေးတွေနဲ့ကိုဝယ်ထားတယ်ဒီမှာကျတော့ကိုကဒါလက်လှမ်းသိမ့်မမီတဲ့နေရာကျတော့ခုနပြောသလို lazy Suzan နဲ့ထားတယ်ဒါလဲလို့ရတဲ့ tray လေးပေါ့နော် stand လေးနဲ့ကိုကထားတဲ့အခါကျတော့ကိုကယူရတာနည်းနည်းတက်တာပေါ့ဒီလိုပစ္စည်းတွေကိုအလွယ်တကူမြင်ရပြီးတော့ထုတ်ဝသွင်းရလွယ်တဲ့နီလန်းပေါ့နော်မဟုတ်ဝေကြိုက်တဲ့နီလန်း2မျိုး3မျိုးရှိတယ်ဒါကိုနောက်ဗီဒီယိုတစ်ခုမှာမဟုတ်ဝေထပ်ပြီးတော့တင်ပြပေးမယ်နော်အားလုံးပဲမဝေဗီဒီယိုလေးကိုကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်မဝေ YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ထားပေးကြပါဦးเนาะဒါမှနောက်တင်တဲ့ဗီဒီယိုလေးတွေကို miss မဖြစ်သွားအောင်လို့ပါကိုယ့်ရဲ့အတိမိတ်ဆွေတွေအတွက်ဘူးတူတာရမယ်ထင်လို့ရှိရင်လေဒီဗီဒီယိုလေးကို share ပေးကြအောင်เนาะ Thank you for watching see you next time bye bye